Hello，Hello，家里OK，的就是吗？家里时候。哦，正好变的时候看到这个，变设备来了呢，看哪里？送人这么多，那是差不多。啊，送人反正也这么多，困难户也歪呢。traceability 困难，这么偏僻，我们老是人难办嘛，这么多。什么 router 不能老用，不能故障，这么 trace 来路也歪。什么的老是也，哎，的老用这么话，哎，location 嘛，把来说这么水路也歪。第二呢，多少比 traceability 老路也。不都是嘛嘞？不都是太嘛嘞？说这种第二把估计比较垂手路亚歪。对呀，这种路啊，困难比较多。必须要互联网有交叉比，互联网有交叉比，这种路啊，把路没来说了，水平没，还有水平来说，这种路也。理查的有啥？installation 理查的是有区别吗？来嗯来来，，installation 理查的有区别吗？就是说，底下，source 就是说 transport 带过去不一样吗？Internet transport，并就是说也，哎，理查 one 哦，跟那过去别吗？就说，哎呀，我都好不会去留言了，就是说不要大家，address one。他们都过来都水平没说，就那路啊，都弄水平没。但是买这些的路他还能住人呢，都住哪里？哦，老太。嗯，他出海的呀嘛，嗯。呀，你怎么老跑了？奶奶不把他出海的呗？ကျွန်တော်တို့ပြီးရင်အဓိက inventory processor အခြေအနေသုံးချက်ရှိတယ်။အရင်ဆုံးမလုပ်မလဲဆိုတော့ maker to do ဆိုတာငါလုပ်တော့မယ်ဒါအောင် maker to do ကိုလုပ်လိုက်တယ်ဆိုတာနဲ့ပစ္စည်းကိုကျွန်တော်တို့ကခိုးရောင်ဘက်ကနေမလုပ်လဲဆိုတော့ auto resolve လုပ်တာ auto resolve လုပ်ဆိုဘယ်လိုလဲဆိုတော့ငါအရင်ဆုံးလုပ်တော့မယ် check availability ဆိုတာကျ resolve လုပ်တာဘယ်လိုမျိုးလဲဆိုတော့ကျွန်တော်ဒီ way leader 1ကိုပစ္စည်းသုံး router တစ်ခု router one 五都弄不下去，哎，那我先从八六来说加大来的，加大变八六来说，七 availability 那来的说呢，IPC 五都给赔了，强路来没有，弱路来没有，都给低价赔了，哎，不知道怎么弄，困难弄要的都弄都给赔了的，毕竟这种话题嘛，都弄赔没说，你们好多价呗，哎，那把么都赢了呀，然后大家都这种 one 变了，two 变了，three 变了，过好再打娱乐。အခုကျွန်တော် 1 2 0 0 1 3လုံးပေးမယ်ပြီးရင်ကျွန်တော် validate လုပ်လိုက်ပြီဆိုတာနဲ့ apply ဆိုတာမေးမင်းဒီပစ္စည်းတွေအကုန်လုံးတစ်ခါတည်းထမ်းလို့မလားအဓိကကျွန်တော်ကဒီကနေထမ်းဆိုတာသွားမနှိပ်ပဲအကုန်လုံးကိုပေါ့နော်တစ်ခါတည်းပို့မယ်လို့ရည်စူးချက်နဲ့လုပ်လိုက်တာဖြစ်တဲ့အတွက်ခုန apply ဆိုတဲ့ function ပေါ့လားပြန်ပြပေးမယ်နော်0 0 0 okay ကျွန်တော်ဒီမှာ validate လုပ်လိုက်တယ်ဆိုတာနဲ့ဒါပေါ်လာတာပစ္စည်းအကုန်လုံးကိုတစ်ခါတည်းပို့မယ်ဆိုရင်တော့နှိပ်မဟုတ်ဘဲနဲ့ပစ္စည်းအကုန်လုံးဗျာသုံးခုရတာတဲ့နှစ်ခုပဲပေးချင်တယ်ဆိုရင်တော့အဲ့ဒါမနှိပ်အဲ့လိုမျိုးအခြေအနေရောရှိလားအခုကလေဒီကပစ္စည်းတစ်ခုထဲ router တစ်လုံးထည့်လိုက်ပြီးတော့ねဒီလို0001ပေါ့နော်နှလုံးဆိုရင်0002အဲ့ကကျွန်တော်ပစ္စည်းနှလုံးပေးလိုက်အဲ့001နဲ့002ကအဲ့လို transfer ဖြစ်သွားအဲ့လိုတဘောမျိုးလားဟုတ်တယ်ဟုတ်တယ်မဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးမဟုတ်ဘူးညီမတို့ကကျအခု first connector ဆိုလို့ရှိရင် first connector ကကုတ်နံပါတ်ဘယ်လောက်ပေါ့နော် first connector ကကုတ်နံပါတ်ဘယ်လောက်က first connector ဘယ်နှစ်ခုထွက်မယ်ပြီးတော့ ONU ဆိုလို့ရှိရင်ကုတ်နံပါတ်2ကုတ်နံပါတ်2ကနေဆိုလို့ရှိရင်ဘယ်နှစ်ခုထွက်မယ်အဲ့လိုပုံစံမျိုးရတာအော်ရတယ်အဲ့လိုမျိုးဆိုရင်အမှတရားမပါတော့အဆင်ပြေလားအဲ့ဒါမပါအခုကကျွန်တော်ကကျတော့အရန် trace site လို့ကောင်းတဲ့ပုံစံမျိုးပြလာတာအထာမပါဘူးဆိုရင်တော့အမှ trace site လို့မရတော့ router number 1ကဘယ်ကစမစီမှာဟိုဘယ်လီဒါကနေပြီးတော့ဘယ်ကစားမပို့ရဲဆိုတာဒီကို trace လိုက်လို့မရတော့ PC ကို
amaru tu abya aku cuma bela router aja. Tambo cipu sih soalnya di luar agak nih. Tambo macam tu abya aku asam semua nana nai. Cik kan nai nai sih soalnya alu matan. Mau gue, macam apa dia dah ajar lo. คุณว่าจะรอกู้ดอกกูผมยังตั้งมาบอกว่าฟาสก์คนนั้นดาวน์โหลดไปแล้วนี่ไอ้กู้ดอกกูดาวน์โหลดไปแล้วใช่ไอ้กู้ดอกกูอินสตาลเลชันเอาจีได้ด้วยใช่เวียร์เฮาส์มาเป็นนั่งลงใช่เลยอินสตาลเลชันมาเป็นนั่งลงใช่ไปด้วยใช่ก็จะมาใช้กูเป็นนั่งลงยาวตัวพี่เลยไอ้เจ้าดีจังนะกูไอ้ลูกมึงส่วนใหญ่ละอ่ะใช่ไอ้ท่านจะรู้สาวบอกมารู้ก็จะรู้เวียร์เอาการเนี่ยพี่รู้อินสตาลเลชันจะทรานสปานเนี่ยพี่มาแล้วไม่อินสตาลเลชันก็จะรู้สิบ่เนาะดิการจะมาจะรู้สิเนี่ยพี่มาไอ้จะรู้มาเนี่ยมารู้ก็สิสูรมารู้สิเป็นเดียวกันมาเลยกูเหรอว่าสับไลน์เอาจะรู้มารู้ก็ที่สิวเวลาเราใช้สับไลน์ว่าปีเป็นเท่าไหร่แต่ปีเป็นส่วนใหญ่มารู้สิเป็นยังไงมาเลยไอ้จะมึงรู้ว่าทรานสปานเนี่ยสิเนี่ยเรามีลูกเช่นนะอ๋อโอเคอ่ะก็โอเคยังมีอะไรรู้สิบ่เบี้ยวเหรอ อ๋ออะไรส่วนที่อะไรอยู่ตาโวมาเป่าสุดแต่ผมมีอะไรทำอะไรจนเราเลชิมาซีเรียนนั่นแบบอะไรพี่อาจารย์รู้พี่อะไรนะโอ้ซีเรียนนั่นมากอาจารย์รู้เลยซีเรียนนั่นมากอาจารย์รู้ยังมารู้ว่าคุณรู้จริงรู้สิ่งนี้ยาละว่าพี่ซีจะคุ้มมาสุดรู้สิ่งซีเรียนนั่นมาบ่ายเลยมารู้ว่าพี่ซีจะพาวเวอร์บ่เนาะไอ้ยูซีเรียนนั่นมาอาจารย์นั่นมาสุดยอดบ่ายเลยไอ้อาจารย์นั่นมาอยากเห็นมาสุดยอดยาละอ่ะรู้สึกว่าปูเซียนเบียกูเข
code ကိုတည်ချင်တာလား product ကိုလက်ခံတဲ့အချိန်မှာသုံးတဲ့ serial code ကိုတည်ချင်တာလားဒါကြောင့် serial code ဟိုညီမတို့ကအခုဒီဟိုဟာ router ပေါ့နော် router လုံးဝင်လိုက်တယ်အဲ့ router ကိုညီမတို့ကထားတဲ့ပါတော့နော်ဟိုဟာ0010001လို့ထားတာတယ်0010ထားတာလို့ရှိရင်အဲ့နောက်တစ်ခါလာလို့ရှိရင်0010ပဲထားတာမှာဘာဖြစ်လို့လဲဆိုတော့0010ဆိုရင် router ဆိုတော့တန်းသိနေရမယ်အဲ့လိုမျိုးပဲ002ဆိုလို့ရှိရင်ဖက်ကတော့တန်းသိနေရမယ် ICD နံပါတ်မှာကျတော့ ICD နံပါတ်ကျတော့ ICD ရဲ့အဲ့ PCN နောက်မှာပါတဲ့ CN နံပါတ်ကနန်းနေကုန်လုံးရိုက်လိုက်မယ်အဲ့လိုရှိရင် FPG ကဘယ် supplier ကဝယ်ထားတာလဲအဲ့လိုပြန်ကြည့်လို့ရအောင်လို့ဦးရဲ supplier တွေကအများကြီးဝယ်တာကိုရေအဲ့ကြတော့အဲဘယ် supplier ဝယ်ထားလဲပြောရှင်ဘယ်ဈေးနဲ့ဝယ်ထားတာဘယ် supplier ကအဲ့လိုမျိုးပါရှင်းဝယ်လိုက်တယ်အဲ့လိုမျိုးပြောတာအော် okay အမပြောတဲ့သဘောကိုသိပြီကျွန်တော်သိပြီအဲ့လိုမျိုး item like ကိုကိုယ်ကိုယ်ပိုင်ပုံရှိသေးတယ်တရားဆိုရင်အမပြောတဲ့ product code ဆိုတာဒါကိုပြောတာဥပမာကျွန်တော် OVS 3388တို့ပါလို့ဆိုတာအဲ့ဒါ internet reference ပြီးရင်ဒါဘာကုတ်ကျွန်တော်တို့ကဟိုဘာကုတ်ထုတ်မယ်နံပါတ်ဆတ်တော့လာ။ဟာဒါကြောင့်ဘာကုတ်လိုမျိုးထားနေတာဘာကုတ်ဆိုလို့ရှိရင်ဒါကနန်းနံပါတ်တွေအများကြီးထားတာလေ။အခုဆိုလို့ရှိရင်အခုဆိုရင်001နောက်က00012ပြောပါ001အဲ့လိုပုံစံမျိုးလေး။ဟုတ်။အဲ့ဒါရဲရတာနဲ့ APC ဆိုတာသိရဲ။ APC ကို store ledger ကြည့်နေလို့ရှိရင်လည်းအဲ့လိုမျိုးဘာကုတ်ပုံစံမျိုးဟုတ်တယ်ကို။ဟုတ်တယ်။ဟာ။ရရမှာ။အဲ့ဒါကကြတော့ကျွန်တော်တို့ကဘာလဲဆိုတော့ product code လို့ခေါ်တာ။ product မှာပါတဲ့ code ပြ။ဥပမာဆိုပါစို့ကျွန်တော်တို့က test router ဆိုရင် router ကျွန်တော် alpha တက်ကဝင်လဲဒီဒီဘာကုတ်နဲ့ပဲဘယ်သူစီရဝင်လဲဘယ်သူစီရဝင်ဒီဘာကုတ်ပဲဟုတ်အဲ့ဒါ CDN နံပါတ်ပဲပြောင်းပါလားအဲ့ဒါကြတော့ဘာကုတ်ခုနကကျွန်တော်ဒါကြတော့ serial code အဲ့ serial code ကိုအသုံးမလားလို့ကျွန်တော်serial code ကိုအသုံးမလားဟောအဲ့ဒါကျွန်တော်အဓိကရတာပေါ့။ဟုတ်ပါအဲ့ဒါ ONU ရဲ့ pin လေးတွေမှာပါတဲ့ serial number ကိုပြောရလားဆရာ။ဟုတ်တယ်အဲ့ဒီဟာကိုထည့်ပြီးမှာအဲ့ ONU ရဲ့နောက်မှာပါတဲ့အဲ့ SN number ဆိုတဲ့ဟာ ICN number မှာထည့်မှာ။အဲ့ကြလို့ရှိရင်ညီမတို့ပစ္စည်းရောက်လာလို့ရှိရင် ICN number ကိုရေးတဲ့လို့ရှိရင်ဘေးနားမှာ supplier number ပါလိမ့်မယ်။အဲ့ဒါဟာလည်းဝန်ဆောင်ကမင်းနဲ့ရေးထားလို့ရတာပေါ့နော်။တကယ်လို့အဲ့ဒီ PC ကအဲ error ဖြစ်ခဲ့ပြီးရှိတော့ညီမတို့ကအဲ့ဒီ running ရတဲ့ PC ဆိုလို့ရှိရင်ပြန်ပို့လို့ရရှိရကွာ။အဲ့လိုမျိုးကြလို့ရှိရင်ဘယ်ကိုပို့မှမသိဖြစ်တာတော့ပါဖြစ်လိမ့်မယ်။အဲ့ကြောင့်မလို့ ICN number လေးမှတ်ထားပြီးလို့ရှိရင် supplier number လေးကမှတ်ထားလိုက်လို့ရှိရင်ပို့အဆင်ပြေ။အဲ့ ICN number က3000ဟုတ်ဟုတ် ICU number 3လို့ရပြီးရင်ဘာလုပ်လို့ရလဲဆိုတော့ ICU number ကိုကျွန်တော်တို့ trace လိုက်လို့ရခုနကပြောပါဦး1 3လုံးဆိုရင်ဒီမှာ traceability ဆိုရင်ဘယ်ရရလဲဆိုတော့ကျွန်တော်လိုက်လို့ရ vendor ဘယ် vendor လဲပေါ့ဟုတ်တယ်အဲ့လိုမျိုးအဲ့ဘယ် vendor ဘယ်ရဝယ်တာလဲအဲ့အဲ့လိုမျိုးပြောဟုတ်ဟုတ်သူရဲ့အဝင်နံပါတ်ကဘာလဲဆိုတော့ဒီဝင်နံပါတ်ကိုထောက်လိုက်တာ ਨੇ ဘယ်သူစီရရလဲဆိုတော့ကျွန်တော်ပြန်ကြည့်လို့ရတယ် traceability အဲ့လိုမျိုးတော့ဟုတ်အဲ့လိုပြီးရင် ਨੇ ကျွန်တော်အခုအဲ့ဒါတော့ transfer internet provider version တက်အခုကျွန်တော် wheelie ဥစားပေါ့နော် installation leader 1ကိုကျွန်တော် DPC ဒီ SN number ကိုကျွန်တော်လွှဲလိုက်တော့မယ်နော်အကျွန်တော် apply လုပ်လိုက်ပြီဆိုတော့ねခုနပြောတဲ့ traceability ကို
traceability ကိုကျွန်တော်သွားကြည့်လိုက်မယ်ဒီသုံးလုံးကိုကျွန်တော်သွားကြည့်ရဲဆိုတော့ဒီမှာဆိုရင်အရင်ဆုံးဘယ်ကနေလဲဆိုတော့ဒီဟာကိုပြန်ကြည့်လိုက်ရဲဆိုတော့ stock ကနေ vendor ကနေ stock ကိုရောက်တယ် stock ကနေ၄တော့အဲ့တော့ဒီမှာ print report တော့မဟုတ်ဘူးဒီမှာ print ပါ print report ပါပြီးတော့ပြန်ထုတ်လို့ရတယ်ဒါ asset number တစ်ခုချင်းစီပေါ့ဘယ်ကနေသွားတယ်ဘယ်ကနေဘယ်လိုသွားတယ်အမှကြည့်ချင်တာအဲ့လိုမှာလားဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးကြည့်ချင်တာအဲ့တော့ကြောင့်ဟို stock legend လည်းတည်လို့ရတယ်ပြီးလို့ရှိရင်ပစ္စည်းကဘယ်သူရှိမှရောက်နေလဲပြီးလို့ရှိရင်အဲ့လိုမျိုးကြည့်လို့ရတယ်အဲ့လိုမျိုးဟုတ်ဟုတ်ပြီးရင်ကျွန်တော်ကခုနအတိုင်းပဲ internet transfer ကျွန်တော်လုပ်မယ်ပြီးရင်အခုကြတော့နောက်တစ်ခုနောက်တစ်ဆင့်ပြမှာပေါ့နော်ခုနကကျွန်တော်လုပ်ခဲ့တဲ့ဘာလဲဆိုတော့ဒီဆိုလီဒါလီဒါလီဒါ3လက်ထဲကိုလီဒါ2လက်ထဲတစ်လုံးလွှဲမယ်ဒီလိုမျိုးဖြစ်မှာအဲ့တော့ကျွန်တော်ကလွှဲမှာ router ပစ္စည်းပုံနေလို့ကျွန်တော်ပစ္စည်းတစ်လုံးပစ္စည်းဥစား leader 1 letter ပစ္စည်း leader 3 letter တစ်လုံးလွှဲပြမယ်တစ်လုံးလွှဲပြမယ်နော်တစ်လုံးလွှဲပြမယ်ဆိုတာနဲ့ပြီးရင်ကျွန်တော်safe လုပ်မယ်ခုနအတိုင်းပဲကျွန်တော်ပစ္စည်းကိုပေးဖို့ရတာလိုက် make us to do အဲ့တော့ check available ဆိုတော့ဒီ number 1 leader number 1စီမှာပစ္စည်းလောက်လားမလောက်လားကျွန်တော်စစ်မှာစစ်ကြည့်လိုက်တယ်တစ်လုံးလားလောက်တယ် reserve လုပ်လိုက်တယ်ပြီးရင်ကျွန်တော်တို့ဒီမှာဘာဖြစ်ပြရလဲဆိုတော့တစ်သုံးလုံးပဲရွှေ့မှာမဟုတ်ဘူးသူတစ်သုံးလုံးလိုချင်တာမဟုတ်ဘူးခုနနှစ်သုံးလုံးလိုချင်တာဆိုရင်နှစ်ငါးလုံးလိုချင်တာဆိုရင်ကျွန်တော်တို့အစိမ်းအောင်လေးပြရဆိုရင်ဒါအသင့်ပြရဆိုရင်ဖလာဒေးလိုက်လိုက်တွဲလိုက်ပြီအဲဆို traceability report ကြည့်မယ်ဆိုရင်နှစ်သုံးလုံးကို leader 1 စီရနဲ့ leader 3စီကိုတွဲတယ်ဆိုတော့ကျွန်တော်ကြည့်လို့ရပါတယ်အဓိကဆက်တစ်ခုချင်းစီပဲရောက်နေလဲဆိုတော့ကျွန်တော်ကြည့်လို့ရတယ်ပြီးရင်ခုန loan serial number မှာကျွန်တော်နှစ်သုံးလုံးတော့ကြည့်မယ် traceability sender စီရနဲ့ store ရောက်တယ် store ကနေ leader 1 leader 1နဲ့ leader 3ကိုရောက်တယ်အဲ့လိုမျိုးပြန်ကျွန်တော်တို့ခုနပြောခဲ့တဲ့ကျွန်တော်တို့ရဲ့အဝယ်တွေကိုကျွန်တော်တို့ vendor pay မဖွင့်ရသေးဘူးအဲ့တော့ account ဘက်ကနေဘာလုပ်ပေးရလဲဆိုတော့ vendor pay ဖွင့်ပေးရ account ဘက်က vendor pay ဖွင့်ပေးဖို့အတွက်အရင်ဆုံး purchase manager ဒီဘာသိရလဲဆိုတော့ DPC ရောက်လာမရောက်လားအရင်သိရဒီတော့ purchase manager ဘာလုပ်ဆိုဟုတ်ပြီ DPC တွေရောက်ပြီးသွားပြီဆိုရင်ဘာလုပ်မလဲဆို create pay ဖွင့်ပေးရ AP ဖော်ပေးရ AP ဖော်တဲ့အချိန်မှာကျွန်တော်တို့ဒီမှာ sorry ခုနကကျွန်တော်တစ်ချက်ပြန်ပြပေးမယ်အကောင့်ထဲထဲမှာပြပေးမယ်เนาะပစ္စည်းဝင်လိုက်တဲ့အချိန်မှာကိုတော်ဘက်ကနေပစ္စည်းဝင်လိုက်တဲ့အချိန်မှာဈာနဲ့ဘလို့ system auto send လဲဆိုရဲဟောင်းကျွန်တော်ခုနကဒီမှာပေါ့ router ကိုပိတ်ထားရပါတယ် SSH ပိတ်ထားတယ်ကျွန်တော်ကျွန်တော်ပါမရှင်ပိတ်ထားတာ။ဟုတ်။အတန်တန်းညီမပြန်ဖွင့်ပေးဖို့ဟိုဘက်ကပြောဖို့အတွက်မှတ်ထားလိုက်လေအဲ့ဒါဆို။ဟုတ်ဟုတ်အဓိကရတယ်ကျွန်တော်သူတို့ဘက်ကနေ admin လေးတောင်းလိုက်ရမှာသေးလား admin ပေးပါလို့ဟုတ်ကဲ့ဆရာကျွန်တော်ပြောအဲ့ချိန်ကျရင်တို့ကတော့သေးစိတ်ရောမေးလိမ့်မယ်ဘာလို့လဲဘာကြောင့်လဲဆိုတော့အဓိကဘလို့ဖြစ်လဲဆိုတော့ဒီခုနကပြောသလိုကျွန်တော်တို့ဒီ product မှာချိန်ထားတဲ့inventory account က debit ဖြစ်သွားတယ်ပြီးရင်ကြားတဲ့ interim account က credit ဖြစ်သွားတာကိုကျွန်တော်ပြကျင်တာတော့ဒီလိုဆိုတာနဲ့ကျွန်တော်တို့ကခုနအဝယ်ဘက်ကနေ vendor pay ပေါ်လာတယ် vendor pay ပေါ်လာတယ်ပေါ့နော်ဘယ်နှလုံးစာလဲဆိုကျွန်တော်တို့ကခုနှလုံးစာပဲရတဲ့အတွက် APU ဘယ်နှလုံးစာပေါ်ပြီလဲဆိုခုနှစ်ခုပဲကျုပ်ပေါ်ပြီးရတယ်ခုနှစ်လုံးတစ်ထောင်နဲ့အခွန်အားပါပြီးသားဆိုတော့8350ပြန်ကျွန်တော်တို့ post လုပ်တယ်ဆိုရင်ဈာနဲ့ထွက်သွားတယ် we want to use offset balance and all of that အဲ့မှာကျွန်တော်ဆက်ပါတယ်အဲ့လိုပြောရမှာဒါမှမဟုတ်ဒီနေ့တော့ကျွန်တော်မှာပါ
ဟုတ် AB နဲ့ဆိုကြရပါမှာဟုတ်ဟုတ်တယ်မတတ်စအစပယ်လာရှိရဆရာမတို့ပါလို့ထားတယ်ဗျာမမကျွန်တော်ကျွန်တော်ကျွန်တော်ထူပြာဒါကိုကျွန်တော်တစ်ချက်လောက်တော့ပြန်စစ်ပေးလိုက်မယ်နော်ဟုတ်ကဲ့ဟောအဲ့ဒါဆိုရင်EP ဒါက EP ပေါ်တဲ့အဆင့်တရာဝါယူပါပြီးတော့မှကျွန်တော် register ပေးမယ်လို့ပြီး EP က credit EP က debit sorry cash က credit နဲ့ပြန်သွားမှာဟုတ်ဒါဆိုရင်တော့အဝယ်ပိုင်းကတော့ပြီးသွားအဝယ်ပိုင်းနဲ့ inventory ပိုင်းကတော့ပြီးသွားပြီအဲ့ဒါဆိုရင်တော့ဟုတ်မရှင်းတာများရှိသေးလားမသိဘူးဘယ်နာမေးစရာရှိသေးလဲအချက်တော့ဘောမေးဟိုသာဘောမေးစရာရှိရဆိုလဲကျွန်တော်ကိုနည်းနည်း list လေးလောက်ဒါမနက်ဖြန်ညရင်ကျွန်တော်ပြရတဲ့ process လေးကိုတစ်ချက်လောက်ပြန်ဆန်းထားကြည့်လိုက်ကိုဟိုတော့ဘောအမားဆန်းကြည့်လိုက်ဘောဆန်းကြည့်လို့အစီအစဉ်တွေတို့ရှင်တစ်ချက်ပြန်မေးလိုက်မယ်နော်ကိုဟုတ်ဟုတ်တစ်ချက်လောက်ပြန်ပြီးတော့ဆန်းကြည့်လို့ဆန်းပြီးတော့မေးကြည့်မေးကြည့်လို့ဘာများမရှင်းတာရှိလဲမရှင်းတာရှိရင်ကျွန်တော်တော့ပြန်မေးလို့ရတယ်ဟုတ်ကိုဟိုဒီကြားထဲမှာကိုမေးလို့ရလားကိုဟိုလေဒီမှာနည်းနည်းဘောအဲ့ဒီတော့တနင်္ဂနွေနေ့မှဆိုအဆင်မပြေမှဆိုတော့ဟုတ်ဒါတရားထဲမှာဆက်နေတယ်ဆက်ဖို့မှအဆင်မပြေသေးချက်တော့မေးမယ်နော်ကိုဟုတ်ဟုတ်ကဲ့ပါပြီမေးပါပါဟုတ်ဒီအဝယ်ပိုင်းအဝယ်အဓိကဆန်းလာလိုက်ပေါ့ခုနကပြောဆူရဲစောက်တာတွေပါတယ်အဓိကပေါ့နော်ဆန်းမယ်ဆိုရင်တော့တယောက်တည်းတော့မဆန်းနဲ့အကောင့်နဲ့ purchase နဲ့ inventory နဲ့ပေါ့သုံးယောက်စုံပြီးဆန်းတာပေါ့အဲ့ဒါမှအဝယ်သမားအဝယ်ရိုက်အဝယ်ရိုက်ပြီးတော့အချိန်မှာ inventory သမားပစ္စည်းလက်ခံဘလို့ဘလို့လက်ခံအဲ့ဒါမှအကောင့်ဘက်ကနေ inventory ချနဲ့ထွက်မထွက်ပြန်ကြည့်ခုနကလေကျွန်တော်ခုနကတခုပြော analytic ကောင်းတာဒီမှာလေဒါပဲ project ကိုဝယ်တာလေဆိုတော့ကျွန်တော်ကရွေးလို့ရတယ်ဒါဆိုရင် NOC twin တက်ဝယ်တာဆိုရင် NOC twin ဆိုတော့ကျွန်တော်ဒီမှာထည့်ရလို့ရအဲ့တော့ channel entry ဆင်းသွားတာနဲ့ဒီ channel ဒီ NOC twin drop ပါဆိုပြီးတစ်ခါလုံးမှတ်ထားလို့ရဒီပေါ့နော်ဒီ stock is ဒီ inventory ဒီ NOC twin drop သုံးလိုက်တာပါဆိုပြီးသူသတ်မှတ်ထားလို့ရအဲ့ဆိုတစ်ချက်လောက်ဆန်းနှံကြည့်လိုက်ပါအောင်နော်ဒီစနေကျွန်တော်ဒီတနင်္ဂနွေနေ့မတိုင်ရင်လေဟုတ်ကဲ့ဆရာဟုတ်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 တိတ်အများကြီးတော့မကြပါဘူးဒါဒီအခုကတော့ setting အကောင့်အခုကအပြောဆို inventory နဲ့ဒီအပိုင်းဆိုရင်တော့တိတ်တော့အများကြီးမကြအောင်အများကြီးလည်းမခတ်ဘူးဒါပေမဲ့များများတော့ဆန်းပေးများများဆန်းပြီးကျွန်တော်များများမေးမအဓိကကခုအပြင်မှာတကယ်လုပ်နေတဲ့အတိုင်းသာဆန်းပြီးတော့ကျွန်တော်မေးအဲ့ဒီမှာမှကျွန်တော်ကဘယ်လိုလုပ်လို့ရလဲဘယ်လိုလုပ်လို့ရလဲဆိုတော့ပြန်ပြောပေးမှာအဲ့ဒါမှကျွန်တော်ပြောတဲ့ solution ကိုယူပြီးတော့ဟိုဘက်ကိုတော်ပြီးမေးတဲ့အချိန်မှာ
ဟိုသူတို့လည်းစဉ်းစားဖို့ရသွားတာပေါ့ဟုတ်ဟုတ်အာဟုတ်ဟုတ်အဲ့တခြားတော့ဆန်းနာကြည့်လိုက်နော်ဟုတ်ဟုတ်ဟုတ်မေးစရာရှိရင်ကျွန်တော် Facebook ကလည်းမေးလို့ရပါတယ်ဟုတ် Facebook Messenger နဲ့ Group တွေကနေဟုတ်ကဲ့ဟုတ်ဟုတ်မေးလို့ရတယ်ဟုတ်အာအတူတူအဲ့ group တွေကမေးလိုက်မယ်เนาะကိုဟောအခုလိုပါဆိုရင်เนาะကိုဟောစမ်းနေလို့အဆင်မပြေဘူးမေးလိုက်မယ်ကိုဟောဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဗျဟုတ်ဟုတ်ကျေးဇူးပါဗျဟုတ်ဟုတ်ဆရာကျေးဇူးတော့ဆရာဟုတ်ကဲ့ပါဗျကျေးဇူးပါအားလုံးပဲ good night ပါเนาะဟုတ်ဆရာမနေ့ပြန်မနေ့တနားရီလောက်မှပြန်ဆက်မယ်ဆရာဗျာမနေ့ပြန်မနေ့တနားရီလောက်မှပြန်ဆက်မယ်လေအော်ရပါတယ်မနေ့ပြန်မနေ့ဆော့ဆော့တနားရီလောက်ဟုတ်ဆရာဟုတ်